ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းများကတော့ဒီကနေ့ဇော်လ23ရက်နေ့မှာကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့ရတဲ့ကနဝင်းတေးသန့်ရှင်စိတ်မှုမှုရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်မြတ်ဝန်းစကားစတော်ဘယ်ရီချစ်သဲရှင်အစားရှိတဲ့ဒေသချင်းတွေနဲ့တခိတခါကပရိသတ်တွေကိုဖန်ဆားနိုင်ခဲ့တယ်။ကနဝင်းအဆိုတော်စိတ်မှုမှုဟာကင်ဆာရောဂါနဲ့ရန်ကုန်မြို့ရှိ Green Cross ဆေးရုံမှာဒီကနေ့ကွယ်လွန်သွားခဲ့ရတယ်လို့သိရှိရပါတယ်။ချစ်ခင်လေးစားရပါတော့အန်တီမို့စိတ်မှုမှုဆုံးပါသွားတဲ့အတွက်များစွာစိတ်မကောင်းဖြစ်ရပါတယ်။တချင်းတွေအတူဆိုခဲ့ကြဘူးတယ်။ဆုံးမစကားတွေလည်းနားထောင်ခဲ့ဘူးတယ်။အန်တီမို့တချင်းဆိုလိုက်တိုင်းအတန်အားကောင်းကောင်းနဲ့နားထောင်ကောင်းလွန်လွန်အားကြားခဲ့ရပါတယ်။အမြဲတမ်းအပြုံးချွတ်ချိုလေးနဲ့စိတ်သဘောလှတဲ့အန်တီမို့အေးချမ်းတဲ့ဘုံဘဝသို့ရောက်ရှိပါစေဟုဆိုကောင်းအဆိုတော်ယူဆနာကပရိသတ်တွေတီအောင်ပြောပြလာခဲ့တာပဲဖြစ်ပါတယ်။အဆိုတော်စိတ်မှုမှုဟာကင်ဆာဝေဒနာခံစားနေရတာကြားပြီးဖြစ်တယ်လို့လည်းသိရပါဗျ။အလှကဘာမြေဝဲအပြုံးကိုအပြီးငားခဲ့ကြာကြာကြာအစားရှိတဲ့ဒေသချင်းတွေကလည်းစိတ်မှုမှုရဲ့အောင်မြင်ခဲ့တဲ့သချင်းများဖြစ်ပါတယ်။ချစ်ခင်လေးစားစိတ်နှစ်သက်ခဲ့ရတော့မှမို့စိတ်မှုမှုဘဝတစ်ပါးပြောင်းရွှေ့သွားတော့ကြောင်းများစွာစိတ်မကောင်းဖြစ်ရပါတယ်။တည်ခြင်းတရားကိုဘယ်သူမှမလွန်ဆန်းနိုင်ကြတော့အမြဲပြုံးနေတတ်တဲ့မမှုကောင်းမွန်သောဘုံဘဝကိုရောက်ရှိပါစေဟုဆိုကောင်းအစိုးရချော့စုခင်ကလည်းဆုတောင်းပေးထားတာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းအစိုးရစိတ်မှုမှုကောင်းရမွန်ရာဘဝကိုရောက်ရှိစေဖို့အတွက်ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။